Hello，大家好哟！来给大家看一下这个赞比亚祖母绿，它这是赞比亚祖母绿哦。虽然说是它颜色比较带一点点灰感，但是不影响美观的一个料子。然后呢，它里面的话就是有那种小粒、小瑕疵的小内含物的，但是不影响美观的一个料子。然后它这个的话就是不到1克拉，它不到1克拉的哦，很好看的祖母绿。然后里面的小黑点的话，我们这边一般叫做花园的。这一颗很好看哦，家人们。然后呢，价格也是挺友好的一个料子，价格也是挺友好的，才800人民币。这一颗才800人民币哦。如果喜欢想更了解的话，可以私信了啊。Hello， အားလုံးပဲမင်္ဂလာပါရှင်။ဒါလေးကကျတော့ဆမီယာမြလေးပေါ့နော်။အရင်လာနော်ပွင့်လို့လေးပါရှင်။ဒါလေးဆိုလို့ရှိရင်အဆောင်နေနဲ့လည်းတုံးလို့ရရဲ့။အဲ့လိုလက်စွပ်ပေါ့နော်။လက်စွပ်ပွင့်လို့လေးပေါ့နော်။ဒါလေးရမ်းလာပါရှင်။ဒါလေးကကျတော့တက်ကလမကြော်ပါဘူးရှင်။ဒါလေးတက်ကလမကြော်ပါဘူး။တက်ကလမရှိဘူးပေါ့နော်။ဒါလေးရမ်းလာပါရှင်။ပြီးတော့ဈေးလေးကကျတော့လည်း2သိန်းခွဲလေးပါပဲရှင်။ဒါလေးဈေးလေးက2သိန်းခွဲလေးပါ။ဈေးလေးလည်းဆိုတင်ရှိပါတယ်မနော်။ကျလို့ရှိရင်စီမလာခဲ့ပြီပါ။